ဒီနေ့သင်ကြားပေးမယ့်အကြောင်းကတော့ string အကြောင်းဖြစ်ပါတယ်။ C မှာတော့ string ဆိုပြီးတော့တည်တံ့မရှိပါဘူး။ string ဆိုတာဒီ character တွေကို one dimensional array အနေနဲ့စုစည်းထားတာကို string လို့ခေါ်ပါတယ်။အဲဒီ one dimensional array မှာ string စာသားတွေရဲ့အဆုံးမှာ /0 ဆိုတဲ့နား character လေးထည့်ပေးရပါတယ်။ဥပမာဆိုလို့ရှိရင်အခုဒီမှာ greeting ဆိုတဲ့ array လေး6လုံးပါတဲ့ array မှာ /0 တစ်လုံးစာထည့်ပြီးတော့နေရာယူပေးရပါတယ်အဲ့တော့ကျွန်တော်တို့ကအလုံးရေအတွက်ကိုဒီလိုထည့်ရေးပြီးတော့တစ်လုံးချင်းကို single quote နဲ့ရေးလို့ရတယ်လို့မျိုးကျွန်တော်တို့က open inverted comma close inverted comma နဲ့ string တစ်ခုလုံးရေးလို့ရပါတယ်အဲဒီလိုရေးမယ်ဆိုရင်တော့ /0 ကို C compiler ကနေပြီးတော့ထည့်ပေးပါတယ်အခုလိုမျိုး /0 ကိုထည့်ပေးမှာဖြစ်ပါတယ်အဲ့တော့ array ဖြစ်တဲ့အတွက်ကြောင့်သူတို့မှာဘေးချင်းကပ်ရဲ့ memory address တွေရှိပါတယ်အခရာတစ်လုံးက1 byte ပဲနေရာယူတာဖြစ်တဲ့အတွက်ကြောင့်အစဉ်တိုင်းတစ်လုံးစီ memory address တိုးသွားမှာဖြစ်ပါတယ်/0 အတွက်ထည့်ပြီးတော့အလုံးရေအတွက်ကိုစဉ်းစားထားရမှာဖြစ်ပါတယ်အဲ့လိုမျိုးကျွန်တော်တို့ရေးလိုက်တဲ့ string တွေကို string constant တွေလို့ခေါ်ပါတယ်အဲ့တော့ string တွေကိုကျွန်တော်တို့က print ထုတ်တဲ့အချိန်ကြာလို့ရှိရင် printf မှာ %s ကိုအသုံးပြုပါတယ် %s ကဒီ memory address ကနေပြီးတော့ /0 အထိကို string တစ်ခုလုံးကို print ထုတ်ပေးမှာဖြစ်ပါတယ်ဒါလေးကျွန်တော်တို့စမ်းပြီးတော့ရေးကြည့်အောင်အဲ့တော့ကျွန်တော်တို့ program လေးတစ်ပုဒ်ကိုစမ်းရေးကြည့်အောင်ကျွန်တော် str ဆိုတဲ့ဒီ character array တစ်ခုကိုဖန်တီးပါမယ်6လုံးပါပါမယ်အဲ့မှာကျွန်တော်တို့ပထမဆုံးတစ်လုံးချင်းစီပုံစံမျိုးနဲ့ကြီးညာပါမယ် h ဒီ character တွေကိုကျွန်တော်တို့ single quote တွေနဲ့ကြီးညာပါမယ်အားလို့ရှိပါပြီ string ဖြစ်တော့နောက်ကနေပြီးတော့ /0 ထည့်ပေးလိုက်ပါမယ်နား character ထည့်ပြီးတဲ့အချိန်မှာ string တစ်ခုပြီးသွားပါပြီဒီ string ကိုကျွန်တော်တို့ print ပြန်ထုတ်မယ်ဆိုလို့ရှိရင် printf နဲ့ထုတ်လို့ရပါတယ် %s ကိုသုံးရပါမယ်array နာမည်ထည့်ပေးလိုက်ရုံနဲ့ print ထုတ်ပေးမှာဖြစ်ပါတယ်ကျွန်တော် run ကြည့်အောင်ဒီမှာဆိုရင် hello ဆိုပြီးထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒီကြောင်းချင်းကျွန်တော်တို့ run ကြည့်အောင်သူ့ထဲမှာဘာတွေဖြစ်သွားလဲဆိုတာသိချင်လို့အဲ့တော့သူ့ထဲမှာကျွန်တော်တို့ string ထဲမှာ array ထဲမှာတစ်လုံးချင်းစီဒီလိုရှိပါတယ်6လုံးမြောက်နေရာမှာ /0 ရှိပါတယ်ကျွန်တော် /0 မထည့်ရင်ဘာဖြစ်မလဲ compiler သူ့လိုလိုထည့်ပေးမလားကျွန်တော်ကြည့်အောင်ဒီမှာ6လုံးရေးလို့မရတော့ဘူး5လုံးဖြစ်မယ်အဲ့တော့ဘာမှမထည့်ထားတာအကောင်းဆုံးပဲဒီထဲမှာမထည့်ထားလို့ရှိရင်ဒီဘက်မှာရှိတဲ့အရေးအတွက်တိုင်းတိဆောက်ပြီးသွားမှာဖြစ်တယ်ပြန်ပြီးတော့အစအနေ run မယ်ဒီဘက်ပြန်လုံးအဲ့မှာ /0 မပါတဲ့အတွက်ကြောင့်ဖြစ်လာတဲ့အကျိုးဆက်လေးတွေကိုပြပါမယ်/0 မပါတဲ့အတွက်ကြောင့်အနောက်မှာတခြားအခရာတွေအမိုက်တွေဝင်နေတာကိုတွေ့ရမှာဖြစ်ပါတယ်တကြောင်းချင်းပြန် run ကြည့်ပါမယ်ဒီဘက်လုံးမယ်အဲ့တော့ဒီဘက်လုံးပြီးဆိုတာ ਨੇ /0 မပါတဲ့အချိန်မှာဒီမှာတော့သူကအလုံးရေအတွက်ရတော့သူကရှိနေပြီမဲ့သူမှာဒီလိုပုံစံလေးရှိနေပါတယ်
တော့ passing s နဲ့ထုတ်တဲ့အချိန်မှာ passing s ကအလုံးရည်ကို select 0မတွေ့တဲ့အတွက်ကြောင့်အနောက်ကဟာတွေဆက်ပြီးတော့ထုတ်ပြလိုက်တာဖြစ်ပါတယ်ဒါ printf ရဲ့အားနည်းချက်ပါဒီမှာ hello ပြင်ကိုတခြားအခရာတွေအများကြီးထုတ်ပြလိုက်တာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့ select 0သာပါခဲ့ရင်ဒီလိုအမှားမျိုးမမှားပါဘူး comma select single quote select 0ခုနေကျွန်တော်ပြန်ပြီးတော့ကြည့်မယ်ဆိုရင်single quote တစ်ချမ်းကျန်ခဲ့ပြီဒီဘက်ပြန်လုပ်မယ်ဆိုလို့ရှိရင်အခုဆိုလို့ရှိရင် string မှာ hello အတိဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်အခု passing s နဲ့ထုတ်တဲ့ချိန်မှာလေ hello အတိအကျထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါ select 0ပါတာနဲ့မပါတာထူးခြားချက်ပါ C မှာ string ကအမှားမဖြစ်ဖို့အတွက်ကို program ရေးတဲ့လူက use ရပါတယ်အလိုလျောက်အဆင်ပြေအောင်ရေးပေးမှာမဟုတ်ပါဘူးပြင်ပေးမှာမဟုတ်ပါဘူးစီကွန်ပိုင်လာနေပြီးတော့အဲ့တော့ကျွန်တော်တို့တခြားကြီးနည်းလေးတွေနည်းနည်းကြည့်အောင်အဲ့လိုကျွန်တော်တို့မရေးဘဲနဲ့ဒီလိုရေးခဲ့မယ်ဆိုရင်ရော select 0ကိုဘယ်လိုလျောက်ထည့်ပေးမှာလားအားလည်းကျွန်တော်တို့သိကြဖို့လိုပါတယ်ဒီဘက်လုပ်ပါမယ်ဘယ်တော့မှမယုံပါနဲ့ကိုယ်တိုင်ရေးပြီးတကြောင်းချင်းစမ်းကြည့်ခြင်းကအကောင်းဆုံးဖြေကိုပြီးပါလိမ့်မယ်တော့ပတ်စံလည်းပြီးစရာမလိုနည်းနည်းလေးအချိန်ပေးယူမယ်လိုပါတယ်အဲ့တော့ဒီမှာ hello ဆိုပြီးတော့ရှိပါမယ် select 0ကိုအလိုလျောက်ထည့်ပေးပါတယ်အဲ့တော့ open inverted comma close inverted comma ဆိုရင်တော့ဒီ compiler မှာ select 0ကိုအလိုလိုထည့်ပေးပါတယ်အဲ့တော့ဒီရှေ့က integer value တွေက SC table မှာရှိတဲ့အခရာတွေရဲ့ equivalent ဖြစ်တဲ့ integer value တွေဖြစ်ပါတယ် select 0ရဲ့ integer value က0ပါအဲ့တော့ print ထုတ်တဲ့အနေအထားလေးကြည့်အောင်hello ဆိုပြီးအတိအကျထုတ်ပေးတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီလိုမျိုးရေးမယ်ဆိုရင် select 0ကိုထည့်ပြီးတော့ရေးစရာမလိုပါဘူး select 0ထည့်ပြီးတော့ပြောဖို့မလိုပါဘူးအဲ့တော့ကျွန်တော်တို့ string တစ်ခုကို empty string အနေနဲ့ကြီးညာလိုက်မယ်ဆိုရင်ဘာဖြစ်မလဲဒါမျိုး empty string ကြီးညာလို့ရပါတယ်အဲ့လိုကြီးညာလိုက်လို့ရှိရင်ဒီကောင်ထဲမှာဘာရှိမလဲအဲ့တော့ empty string ဆိုရင်ဒီကောင်ထဲမှာ select 0ရှိနိုင်ပါတယ်ဒီဘက်လို့ကြည့်အောင်select 0ရှိနေတာကိုတွေ့ရမှာဖြစ်ပါတယ် select 0နဲ့သူ့ရဲ့ memory address မှာရေးထားတာကိုတွေ့ရမှာဖြစ်ပါတယ်ထည့်ထားတာprint ထုတ်ရင်တော့ဘာမှထွက်လာမှာမဟုတ်ပါဘူးဘာမှထွက်လာမှာမဟုတ်ပါဘူးကျွန်တော် pointer တွေအကြောင်းသင်ခဲ့တဲ့ချိန်တုန်းကဒီ character pointer တွေကိုသုံးပြီးတော့မှ string တွေတိစောက်လို့ရတယ်လို့ပြောခဲ့ပူပါတယ်။ဒါကြောင့်ကျွန်တော်တို့ကဒီလိုရေးလဲရပါတယ် string 1ဒါဆိုကျွန်တော်တို့က character pointer ကိုသုံးပြီးတော့ string တစ်ခုကိုဖယ်နှိပ်လိုက်တာဖြစ်ပါတယ်sorry string 1ကို print ထုတ်အောင်အခုဆိုရင်ကျွန်တော်တို့ string 1က hello ထွက်လာပါပြီအဲ့တော့သူ့မှာ select 0ပါလားမပါလားကျွန်တော်ကြည့်ပါမယ်
ကြောင်းချင်း run ကြည့်ပါမယ်အဲ့တော့ကျွန်တော်တို့အခု string 1ကိုသိဖို့လိုလာပါပြီအဲ့တော့ဒီမှာကြာရင်ကျွန်တော်တို့ကခုနနဲ့မတူတဲ့ထူးခြားချက်ကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ထူးခြားချက်ကိုသိအောင်ကျွန်တော်ပြန်ပြီးပြပါဦးမယ်ဒီဘက်ပြန်လုံးမယ်အဲ့တော့ array မှာ hello နဲ့ကျွန်တော်တို့ pointer မှာ hello နဲ့ဒီလိုမျိုးမြင်ရတာချင်းတော့တူပါတယ်ဒါပေမဲ့ဒီမှာ array မှာ cell တစ်ခုချင်းစီကိုကြည့်လို့ရပြီးတော့အလောဆယ်သူ့ထဲမှာစ point လောက်ထားတယ်ရှေ့ဆုံးအလုံး h ကိုပဲပြထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ pointer နဲ့ array ရဲ့ထူးခြားချက်လေးတွေနည်းနည်းရှိပါတယ်character array ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တစ်လုံးချင်းစီထုတ်ကြည့်လို့ရပါတယ်ထုတ်ကြည့်အောင်ပုံစံမျိုးစုံနဲ့ကျွန်တော်တို့သူ့ကိုထုတ်ကြည့်အောင် for loop ကိုသုံးပါမယ်အဲ့တော့ဒီမှာကျွန်တော်6လုံးရှိပါတယ် I equal to 0 I less than 6 I divided plus အဲ့တော့ slash 0ကို print ထုတ်ကြည့်မလို့ပါအခရာတစ်လုံးချင်းစီထုတ်မှာဆိုလို့ရှိရင်ကျွန်တော်တို့က %c နဲ့ထုတ်ပါမယ်အဲ့တော့ str ကိုကျွန်တော်တို့ print ထုတ်လိုက်လို့ရှိရင်ဘာရမလဲဆိုတော့ hello ဆိုတာကိုရမှာဖြစ်ပါတယ်ဒီမှာသူက print f s ကိုသုံးဖို့အတွက်ညွှန်းတာဖြစ်ပါလိမ့်မယ်အခရာမိုးတဲ့ကောင်သူပေးပြီးတော့ print မထုတ်ပါဘူး6လုံးမြောက်ကောင်ပေးမထုတ်ဘူးဆိုကျွန်တော်တို့က/0ကိုထုတ်ကြည့်လို့မရဘူးပေါ့ကျွန်တော် print ထုတ်ကြည့်အောင်အခုဆိုရင်ဒီလိုထွက်လာပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့က address ကြီးကိုထုတ်ထားတာဖြစ်လို့ဖြစ်ပါတယ်တကယ်တမ်းထုတ်ခိုင်းရမယ် i လေးကျန်ခဲ့ပါတယ် i နေရာမှာရှိတဲ့တန်ဖိုးထုတ်မှာဖြစ်ပါတယ်ကျွန်တော်6လုံးစီပြန်ထုတ်ကြည့်ပါမယ်အဲ့တော့ဒီမှာကျွန်တော်ကမှားသွားပါတယ်အဲ့တော့အခက်တစ်လုံးချင်းစီထုတ်မှာဆိုလို့ရှိရင်ဒီ array name ကိုသုံးလို့မရဘဲနဲ့ array ရဲ့ cell တကန့်ချင်းစီကိုအတိအကျ index နဲ့ထောက်ပြီးထုတ်အောင်မှာဖြစ်ပါတယ်ပြန်ထုတ်ကြည့်ပါမယ် hello ဆိုတာပေါ်လာပါပြီ/0သူမပြနိုင်လို့မပြပါဘူးအားလုံးသိထုတ်တယ်အတူတူပဲဖြစ်မှာအဲ့တော့ကျွန်တော်တို့အဲ့လိုအလုံးကြီးတွဲနဲ့မထုတ်ဘဲနဲ့မဆုံးမချင်းထုတ်မယ်ဆိုရင်ဒီလိုမျိုးရေးနိုင်ပါတယ်သူ့ရဲ့နောက်ဆုံးstr item ဘိုးကnot equal to /0 အဲ့တော့ for loop မှာဒါကအလုံးအရေးအချိန်အရေးအတွက်နဲ့မဟုတ်ဘဲနဲ့/0မဖြစ်မချင်းဆိုတာနဲ့စစ်ပြီးတော့ print ထုတ်မှာဖြစ်ပါတယ်အဲ့တော့အတူတူပဲထွက်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့/0ဖြစ်တဲ့အချိန်မှာဒီ loop နဲ့ကနေထွက်သွားမှာဖြစ်ပါတယ်အဲ့မှာတော့မှားနိုင်ခြေရှိတာဒီနေရာမှာဘယ်တော့မှမဖြစ်မဲ့အခရာတစ်ခုသာပေးလိုက်မိလို့ရှိရင်ဒီကောင်ကအဲ့ဒါဖြစ်သွားမှာပါ infinite loop ဖြစ်သွားမှာပါဒါဆိုလို့ရှိရင်သူက slash မတိုင်မချင်းတွေ့ကြရတဲ့အခုရှောက်ထုတ်တော့မှာဖြစ်ပါတယ် slash ဆိုတော့မရှိရတဲ့အတွက်ကြောင့်ဒါကြောင့်ကျွန်တော်တို့က program နဲ့အတင်းထွက်ရပါတယ်အဲ့တော့အဲ့ဒါလေးကို use ဆက်မှာဖြစ်ပါတယ်ဒီ condition နဲ့စစ်တဲ့အချိန်မှာအဲ့ condition ဘယ်တော့မှမကြုံဘူးဆိုလို့ရှိရင် infinite looping ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ဒီချက်လေးတွေတေးသေးပိုးပိုးလေးတွေပြင်မဲ့အရင်ရေးကြည့်ပါတယ်ဒါလေးတွေကိုအချိန်ချင်းကိုယ့်ဘာသာကိုစမ်းကြည့်ပါအဲ့တော့ဒါ string ရဲ့အခြေခံလေးပါပဲပြီးတဲ့အချိန်မှာ string compare လုပ်တာတွေ string cut ပြုလုပ်တာတွေမျိုးစုံပေါ့နော် string နဲ့ပတ်သက်တဲ့ operation နဲ့ string manipulation တွေကျွန်တော်တို့
C မှာရှိတဲ့ function call တွေယူသုံးနည်းတွေကျွန်တော်ပြောပြပါအောင်မယ်အဲ့တော့ C မှာရှိတဲ့ function တွေအကုန်လုံးကိုယ့်အကူရေးမယ်ဆိုလဲရေးလို့ရပါတယ်ဒီ array တွေကိုပဲသုံးပြီးတော့မှာပဲ pointer တွေကိုပဲသုံးပြီးတော့မှာပဲရေးရမှာဖြစ်ပါတယ်ဒီနေ့တော့ string ကိုဒီလောက်နဲ့ပဲဖြတ်ထားလိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ